Hello မင်္ဂလာပါ။ Modern Physics ပို့ချချက်အပိုင်း73ကိုရောက်ပါပြီ။အပိုင်း73မှာပို့ချမယ့်အကြောင်းအရာကတော့ X-ray အကြောင်းဖြစ်ပါတယ်။ X-ray မှာရေးထားတဲ့ရေးသားတွေဟာရှေ့ရေးသားတွေနဲ့မတူဘဲနဲ့နည်းနည်းလေးအင်္ဂလိပ်စာအစဉ်တန်းမြင့်တာကိုတွေ့ရပါတယ်။ဒါကြောင့်ကျောင်းသားတွေကျက်တဲ့နေရာမှာ X-ray ဟာအခက်အခဲနည်းနည်းလေးရှိတာကိုတွေ့ရပါတယ်။ဒါကြောင့်ယူဆိုင်ပြီးနားထောင်မှုလိုပါတယ်အဲ့တော့နာမည်က X-ray ပါစတွေ့ချင်း ray အသစ်မို့လို့နာမည်ဘာမှမသိလို့မသိကိန်းအနေနဲ့ X-ray လို့ပေးခဲ့ရင်နဲ့နောက်ကြနာမည်မပြောင်းတော့ဘဲနဲ့ဒီနာမည်ပဲတွင်သွားတာကိုတွေ့ရပါတယ်အဲ့တော့ biology မှာလည်းရှိပါတယ်ပထမဆုံးစတွေ့ချင်းတွေးကြနာမည်မသိလို့ဆိုပြီးတော့နာမည်မသိတဲ့တွေးလို့ကြော innominate artery ဆိုပြီးတော့နာမည်ပေးခဲ့ရင်နဲ့နောက်ကြနာမည်မပြောင်းတော့ဘဲနဲ့ဒီနာမည်တိုင်းထားတာမျိုးရှိပါတယ်ဒီမှာလည်းတူတူပဲဘာအယောင်ကြီးမှမသိလို့မသိခင် H လို့ပေးရင်းနဲ့နာမည်မပြောင်းတော့ဘဲနဲ့ X-ray လို့တွင်သွားတာပါအဲ့တော့တွေ့ရှိခဲ့တဲ့သူကတော့ Wilhelm Röntgen ဖြစ်ပါတယ်အဲ့တော့တွေ့တဲ့အချိန်ကတော့1895ခုနှစ်လောက်ကတွေ့တာပါအဲ့တော့1895ဆိုတော့ဒီဘုံမင်းပါတော်မူတာ1885ဆိုတော့ဒီဘုံမင်းပါတော်မူပြီးတဲ့နောက်10နှစ်လောက်ကြာမှာ X-ray ကိုတွေ့ခဲ့တာပါအဲ့တော့ X-ray ရဲ့ definition X-ray စာ electromagnetic wave လျှက်စစ်တန်လိုက်လှမ်းနေပါတဲ့ light အလင်းလိုပဲ but their wavelengths are much shorter than those of light သူတို့ရဲ့လှိုင်းလျားတွေဟာအလင်းရဲ့လှိုင်းလျားတဲ့တော်တော်တူပါတယ်အဲ့တော့ X-ray နဲ့ light နဲ့အလင်းနဲ့ electromagnetic wave ဖြစ်တာချင်းအတူတူပဲတဲ့အဲ့တော့ X-ray ကလှိုင်းလျားပိုးတူတယ်အလင်းလို electromagnetic wave လှိုင်းလျားတူတဲ့ rays ကိုတဲ့ X-ray လို့ခေါ်တယ်အဲ့တော့ electromagnetic wave နဲ့ X-ray နဲ့ဒါလေးတွဲပြီးတော့မှတ်ထားပါမယ်ဒါကတော့ X-ray နဲ့ပတ်သက်တဲ့ဓမ္မတန်လေးတွေပါ X-ray can penetrate X-ray တွေကထိုးပေါက်နိုင်တယ်တဲ့ solid material တဲ့အဆိုင်ခဲပစ္စည်းတွေတဲ့ including metal သတ္တုတွေအပါအဝင်တဲ့ but a few millimeters of aluminum တဲ့ aluminum သတ္တုမီလီမီတာအနည်းငယ်ကတော့ will stop most X-ray အများစုကိုတဲ့ရပ်တန့်နိုင်ပါတယ်သတ္တုတော်တော်များများကိုထိုးပေါက်နိုင်တယ်အလူမီနီယမ်ပြားကိုတော့နည်းနည်းပဲထိုးပေါက်နိုင်တယ်ဒီလိုမှတ်လို့ရပါတယ် X-rays can cause ionization by stripping electron from the atom တွေက electron တွေကိုတွန်းထုတ်ခြင်းအပြင် ion ဖြစ်စေနိုင်တယ်တဲ့အတန်တွေကို X-ray ဖြတ်သွားရင်အဲ့ဒီအတန်တွေဟာ ion ဖြစ်သွားစေနိုင်ပါတယ်အဲ့တော့ဒီဘက်ကတော့ X-ray ကြည့်ပါတင့်တော်တဲ့အချင်းဝဲနဲ့စဝိုင်းတစ်ခုဆွဲပါတယ်ပြီးရင်အဲ့ဒီစဝိုင်းမှာရေပြင်းကြီးနေထားတိုင်းတက်အောင်အပေါက်လေးနှစ်ပေါက်ဖောက်ပါတယ်အဲ့တော့ညာဘက်ချင်းမှာကက်တုတ်လေးထားပါတယ်အဲ့တော့ကက်တုတ်ကခွက်နေလို့ concave ကက်တုတ်လို့ညွှန်တတ်ပါတယ်ဒီကက်တုတ်လေးကိုနောက်ကထိန်းထားတဲ့တောက်တိုင်လေးပါဒီဘက်ကတော့ကက်တုတ်ကထွက်လာမဲ့ electron တွေဝင်တိုက်မဲ့ target ပါဒါလေးက target လေးပါအဲ့ဒီ target ကိုထိန်းထားတဲ့တောက်ကလေးဒီဘက်မှာရှိပါတယ်ပြီးရင်ကက်တုတ်ကနေ electron တွေထွက်လာဖို့လှမ်းဆွဲမဲ့ anode ရှိပါတယ်ဒီဘက်တောင်လေး45ဒီဂရီအချူလောက်ကနေပြီးတော့ဖောက်ပြီးတော့ anode လေးတက်ပါပြီးရင် anode နဲ့ positive terminal နဲ့ဆက်ပါတယ်ဆက်ပါတယ်anode နဲ့ကက်တုတ်ရဲ့ကြားထဲမှာဘူအားပေးဖို့ high poly supply လို့ရေးပါတယ်။နော်ဒီနေရာလေးမှာကက်တုတ်ရေးကျူမှာတော့ induction coil လို့ရေးပါတယ်ဒီမှာတော့ high poly supply လို့ရေးပါတယ်။အဲ့တော့ဒီပြုံထဲမှာရှိတဲ့လေဟာနဲ့လေဟာနဲ့ပြည့်အောင်စုပ်ထုတ်ထားမှာမို့လို့ very low gas pressure လို့ညွှန်းတက်ထားပါတယ်။ဒီနည်းအားဖြင့်ဖိအားနည်းပါတယ်။ concave ကက်တုတ်ကထွက်လာတဲ့ electron တွေtarget ကိုဝင်တိုက်မယ်ဝင်တိုက်တဲ့ချိန်မှာ X-ray ထွက်လာမယ်ဒီပုံလေးကတော့ကက်တုတ်ရီကျူဖြစ်ပါတယ်အဲ့တော့ကက်တုတ်ရီကျူပုံလေးဆွဲတတ်အောင်လှုပ်ထားပါမယ်
The production of X-ray based on the structure of an atom atom ရဲ့တိဆောက်ပုံပေါ်မှာအခြေခံပြီးတော့ X-ray ဘယ်လိုထုတ်မလဲ X-ray ထုတ်လုပ်ပုံရှင်းပြချက်ပါ X-rays are produced X-ray တွေကိုထုတ်ပါတယ်တဲ့ by accelerating electron တွေကိုအရှိန်မြင့်ခြင်းအပြင် through a potential drop V of about 10 to 100 kilovolt ဘိုအားကို10ဘိုးကနေပြီးတော့ဘိုအားတစ်သိန်းအထိနော် potential drop လုပ်ပြီးတော့ electron တွေအရှိန်မြင့်ပြီးတော့ X-ray ကိုထုတ်တယ်တဲ့ in a high vacuum နဲ့မြင့်မားတဲ့လေဟာနယ်ထဲမှာ and then အဲ့ဒီနောက် stopping them suddenly တဲ့ရုတ်တရက်ရပ်တန့်မယ်တဲ့ in a targets of some dense material သိသီးစာများတဲ့သိသီးချင်းများတဲ့ပစ္စည်းနဲ့လှုပ်ထားတဲ့ target မှာရုတ်တရက်ရပ်တန့်ခြင်းအဖြစ် X-ray တွေကိုထုတ်လုပ်ပါတယ်အဲ့တော့လွယ်အောင်မှတ်ရင်နော်အရှိန်နဲ့ရွေ့လာတဲ့ electron တွေအရှိန်ရော့ကြတဲ့အခါမှာ X-ray ထွက်တယ်ဒီလိုနားလည်ရပါမယ်ဒါကြောင့် X-ray ဟာ nucleus ကထွက်တာလားလို့မေးရင် false လို့ဖြေရပါမယ် nucleus ကထွက်တာမဟုတ်ပါဘူးအရှိန်နဲ့ရွေ့လာတဲ့ electron တွေအရှိန်ရော့တဲ့အခါမှာ X-ray ထွက်ပါတယ် X-ray ကိုနောက်မှာ X-ray လို့မသုံးတော့ဘဲနဲ့ radiation လို့လည်းသုံးတတ်ပါတယ်အတူတူပါပဲဒီမှာ radiation လို့သုံးရင်ဒါ X-ray ကိုပြောတာလို့နားလည်ရပါမယ်အဲတော့ X-ray မျိုးစား2မျိုးရှိပါတယ်ပထမတစ်မျိုးက intense sharp line or characteristic X-ray intense ဆိုတာဆူးရှာတာပြင်းထန်တာ sharp ဆိုတာခြုံထက်တာလက်တာတောက်တာ line ဆိုတာမြင်ကြောင်း characteristic X-ray လို့ခေါ်တယ်အတူကော characteristic X-ray လို့သုံးပါတယ်နောက် continuous background of white X-ray white X-ray လို့လည်းခေါ်တယ် continuous background X-ray လို့လည်းခေါ်တယ်အတူကောက်ခေါ်တာတော့ continuous X-ray ပါအဲတော့အယောင်ခြေထားတာလေး2မျိုးမှတ်ရင်ပိုကောင်းပါတယ် X-ray 2မျိုးရှိတယ် characteristic X-ray နဲ့ continuous X-ray နဲ့ X-ray 2မျိုးပါ characteristic X-ray ကို intense sharp line လို့ခေါ်တယ် continuous X-ray ကိုတော့ white X-ray လို့လည်းခေါ်တယ် continuous background X-ray လို့လည်းခေါ်ပါတယ်အဲတော့ atom တိဆောက်ပုံပေါ်မှာအခြေခံပြီးတော့ X-ray ကိုဘယ်လိုထုတ်မလဲဆိုတာကိုဆက်ပြီးတော့ရှင်းမှာဖြစ်ပါတယ်ဒါဟာ atom ရဲ့တိဆောက်ပုံလေးပါဒီနေရာမှာမြင်ထားမှာဒီ atom ဘယ် atom လဲဆိုရင် target material ရဲ့ atom ဖြစ်ပါတယ်အဲ့တော့ရှေ့မှာပြောထားတယ် dense material နဲ့လုပ်ထားတယ်လို့ပြောတဲ့အတွက် atomic number များတဲ့ atom ဖြစ်ပါတယ် electron ရေအတွက် proton ရေအတွက်များတဲ့ atom ဖြစ်ပါတယ်ဒါပေမဲ့အဲ့ဒီ atom နဲ့ရှင်းပြရင်ရှုပ်ထွေးမှုရှိနိုင်လို့နားမလည်မှာဆိုလို့ target ကို hydrogen နဲ့လုပ်ထားတယ်ဆိုပြီးတော့စဉ်းစားပါတယ် hydrogen atom ပေါ်မှာအခြေခံပြီးတော့ရှင်းပါတယ်တကယ်တော့ hydrogen ကဓာတ်ငွေပါ target ဖြစ်အောင်လုပ်လို့မရပါဘူး target atom တွေက electron ရေအတွက်တွေများလို့နားမလည်နိုင်ပါဆိုလို့ electron တစ်လုံးနဲ့ရှိတဲ့ hydrogen atom နဲ့ရှင်းပြထားပါတယ်ဒါလေးက target ထဲမှာရှိတဲ့ atom လေးလို့မျက်စိနဲ့မြင်ရပါမယ်အလေကောင်တဲ့မှာ nucleus လေးရှိတယ်အဲတော့ nucleus ထဲမှာ proton တွေရှိတယ် mass ရှိတယ်ဒါကြောင့် MB လို့ရေးထားတယ်ဒီထဲမှာ proton တွေရှိတဲ့အကြောင်းမှာ proton ပိုင်ဆိုင်တဲ့လျှပ်စစ်ပမာဏဟာ positive ပါ electron နဲ့အတူတူပဲမို့လို့ +E လို့ရေးထားပါတယ်ပြီးရင်ဒီ electron လေးဟာစက်ဝိုင်းပုံလမ်းကြောင်းအတိုင်းပတ်နေတယ်လို့သိအောင်လို့ radius လေးထည့်ဆွဲထားပါတယ်ပြီးရင် electron လေးကို tangential velocity လေးပြထားပါတယ်ဒီနေ့ electron လေးကငြိမ်နေတာမဟုတ်ဘူးရွေ့နေတာလို့သိအောင်လို့ပါ electron မှာ mass ရှိတယ် electron က E ကိုယူပြီးတော့ ME ကိုယူတယ် electron မှာ charge ရှိတယ်ပမာဏ E ရှိတယ်လက္ခဏာ minus မို့လို့ minus E ရှိပါတယ်ဒါလေးကို hydrogen atom ထဲမှာပါတဲ့ electron လေးရဲ့ circular orbit ဒီလိုနားလည်ရပါမယ်ဒါဟာ target ထဲမှာပါတဲ့ atom လေးတစ်ခုပဲလို့ဒီလိုမြင်ထားပါမယ်အဲတော့ high energy electron emitted from the cathode in bombarding the target ထဲမှာရှိတဲ့ target ကိုဝင်တိုက်တဲ့အခါမှာတဲ့ကဲသူကထွက်လာတဲ့ electron တွေ target ကိုဝင်တိုက်တဲ့အခါမှာ may knock an electron completely out of its atom atom ရဲ့အပြင်ဘက်ရောက်သွားအောင် electron တစ်လုံးကိုတိုက်ထုတ်ပါတယ်အဲ့တော့ဒီပုံလေးကဒါ target
ဆွေးကျူမှာပါတဲ့ target လေးကိုခြေဆွဲတာပါအဲ့ဒီအချိန်မှာအတန်လေးတွေအများကြီးပါမယ်ဒီ electron လေးကကက်သုတ်ကထွက်လာတဲ့ electron လေးပါဒီ electron လေးက target ထဲမှာပါတဲ့ atom ရဲ့ electron ကိုတဲ့ဝင်တိုက်မယ်အဲ့လိုဝင်တိုက်တဲ့အခါမှာဒီ electron လေးဟာမူရင်းရှိနေတာကဒီနေရာလေးပါအဲ့တော့ပိုဝေးတဲ့နေရာကိုလွင့်ထွက်သွားပါတယ်ဒါကတော့အရေးစကားနဲ့ပြောတာပါစာလိုပြောရင်တော့ nucleus နဲ့ပိုဝေးသွားတယ်ဒီနေရာဖြစ်ရင် energy မြင့်တဲ့ပတ်လန်းကိုရောက်သွားတယ်ပြန်ပြောပါမယ်ကက်သုတ်ကထွက်လာတဲ့ electron လေး target ထဲကိုရောက်တဲ့အခါမှာ atom တစ်လုံးရဲ့ electron ကိုတဲ့ဝင်တိုက်တယ် electron လေးလွင့်သွားမယ်လွင့်သွားတယ်ဆိုတာ nucleus နဲ့ပိုဝေးသွားတာကိုပြောတာပါဒီနေရာဖြစ်ရင်စွမ်းအင်မြင့်တဲ့ပတ်လန်းကိုရောက်သွားတာပါအဲ့တော့စွမ်းအင်မြင့်တဲ့ပတ်လန်းကိုရောက်သွားတဲ့ electron လေးဟာမူလနေရာကနေရာလိုလေးကိုပြန်ပြုတ်ကြပါတယ်အဲမူလနေရာပတ်လန်းလေးက nucleus နဲ့နီးလို့ဒါစွမ်းအင်နှိမ့်တဲ့ပတ်လန်းလို့ဒီလိုနားလည်ရပါမယ်အဲ့တော့စွမ်းအင်မြင့်တဲ့ပတ်လန်းမှာရှိတဲ့ electron လေးစွမ်းအင်နှိမ့်တဲ့ပတ်လန်းပေါ်ကနေရာလို့ပေါ်ကိုပြန်ပြုတ်ကြတဲ့အခါမှာအရှင်ရော့ကျသွားလို့ H3 ထွက်ပါတယ်အဲ့ဒီ H3 ကို characteristic H3 လို့ခေါ်ပါတယ်အဲ့တော့ဒီပုံကိုဆွဲတဲ့အခါမှာအလေကောင်တဲ့ထဲမှာ nucleus ရှိပါတယ်ဝင်အတိုက်မခံရချိန်မှာရှိတဲ့နေရာလေးဒီနေရာလေးမှာရှိပါတယ်ဒါကိုကက်သုတ်ကထွက်လာတဲ့ electron လေးကဝင်တိုက်တဲ့အခါမှာဒီ electron လေးကလွင့်သွားပါတယ်အဲ့တော့ပို၍မြင့်မားတဲ့ပတ်လန်းကိုရောက်သွားပါတယ်စွမ်းရည်မြင့်တဲ့ပတ်လန်းကိုရောက်သွားပါတယ်အဲကြောင့်အညွှန်းက electron orbit with higher energy လို့တက်ထားပါတယ်အဲ့ဒီစွမ်းရည်မြင့်တဲ့ပတ်လန်းက electron လေး vacancy ကိုပြန်ပြုတ်ကျသွားတဲ့အခါမှာအရှိန်လျော့သွားပါတယ်အဲ့တော့ electron အရှိန်မြင့်ရာကနေလျော့သွားရင် electron တွေနှေးသွားရင် H3 ထွက်ပါတယ်ဒါဟာ characteristic H3 ထုတ်ပေါ်ပုံကို hydrogen atom ကိုခြေခံပြီးတော့ရှင်းပြထားတဲ့ပုံဖြစ်ပါတယ် electron from orbit heavy higher energy စွမ်းအင်မြင့်တဲ့ပတ်လန်းက electron တွေ will fall back ပြန်ကျမယ် into the vacant position အဲ့တော့နေရာလို့ကိုပြန်ကျမယ် emitting the characteristic H3 အဲ့ဒီမှာ characteristic H3 ထွက်ပါတယ်အဲ့တော့စွမ်းအင်မြင့်တဲ့ပတ်လန်းမှာရှိတဲ့ electron တွေစွမ်းအင်နှိမ့်တဲ့ပတ်လန်း nucleus နဲ့နေတဲ့ပတ်လန်းကိုပြန်ပြုတ်ကြတဲ့အချိန်မှာတဲ့ electron အရှင်လျော့ကျသွားလို့ characteristic H3 ထွက်ပါတယ်ဒါကတော့အခြေအနေတရက်ကိုစဉ်းစားတာပါကက်သုတ်ကထွက်လာတဲ့ electron လေး target ထဲမှာပါတဲ့ atom ရဲ့ electron လေးကိုတဲ့ဝင်တိုက်တဲ့အခြေအနေဖြစ်ပါတယ်အဲ့တော့တကယ်လက်တွေ့မှာအဲ့လိုဝင်တိုက်ဖို့ဆိုတာအခွင့်အလမ်းနေပါတယ် target ထဲမှာလည်း atom ပေါင်းမြောက်များစွာပါပါတယ်အဲ့တော့ဒီလိုမျိုးတဲ့ဝင်မတိုက်မိရင်ဒီကြားနေရာတွေကိုရောက်သွားမယ်ဆိုရင်အဲ့တော့ဒီကြားနေရာလေးကိုစာလို့ပြောရင်တော့ Coulomb field လို့ခေါ်ပါတယ်ဒီလေကောင်တဲ့မှာ nucleus လေးရှိမယ်ပြင်မှာပတ်လန်းမှာ electron ရှိမယ် nucleus က positive electron negative ဒီ positive negative ချင်းဆွဲနေတဲ့ဒီနေရာလေးကို Coulomb field လို့တင်စားလိုက်တာပါအဲ့တော့ဒီအစိမ်းရောင်လေးကကက်သုတ်ကထွက်လာတဲ့ electron လေးပါဒီ Coulomb field ကိုရောက်တဲ့အခါမှာ nucleus ကဆွဲလိုက် electron ကတွန်းလိုက်ဒီဘက် atom ဘက်ရောက်သွားလိုက် nucleus ကဆွဲလိုက် electron ကတွန်းလိုက်နဲ့ဒါလေးဟာဒီ electron လေးဟာ꿰ပဲပြီးတော့ဒါ deflection ဖြစ်ပါမယ်လမ်းကြောင်းကြီးပြောင်းသွားမယ်ဒီနည်းအားဖြင့် electron လေးဖြောင်းဖြောင်းမရွေ့နိုင်ဘဲနဲ့꿰ပတ်သွားလို့အရှိန်လျော့ကျသွားပါတယ်အဲ့လိုအခြေအနေမျိုးမှာအရှိန်လျော့ကျသွားတဲ့ electron လေးကနေပြီးတော့ H3 ထွက်ပါတယ်အဲ့ဒီ H3 ကိုတော့ continuous H3 လို့ခေါ်ပါတယ်အဲ့တော့စာရေးသားဟာနည်းနည်းမြင့်ပါတယ်ဒီစာကas the electron passes through the atom of the target material target material ထဲမှာပါတဲ့ atom တွေကိုတဲ့ electron လေးဖြတ်သွားတဲ့အချိန်မှာတဲ့ it will suffer ၎င်းဟာရရှိပါလိမ့်မယ်တဲ့ a series of deflection series ဆိုတာဇက်တိုက်အတန်းလိုက်လို့ပြောတာပါ deflection ဆိုတာလမ်းကြောင်းပြောင်းတာ꿰တာပါ in the Coulomb field of the nuclei of the target ထဲမှာပါတဲ့ nuclei ရဲ့ Coulomb field ထဲမှာတဲ့ electron လေးဟာ꿰ပတ်မှုပေါင်းမြောက်များစွာရရှိပါတယ်အဲ့တော့ Coulomb field of the nuclei ဆိုတာဒီ nucleus နဲ့ electron တွေ
ဆွဲနေတဲ့နေပေလေးကိုကူလောင်ပြီးလို့တင်ထားလိုက်တာပါအဲ့ဒီထဲကို target ကထွက်လာတဲ့ electron လေး series of deflection ရမယ်အလုံးကွေ့ပတ်သွားမယ်တဲ့ each time the electron is deflected electron တစ်ခါကွေ့တိုင်း it is given a brief acceleration brief ဆိုတာတူတာကျုံတာပါအရှင်ရောကြခြင်းတစ်ခုရှိမယ်တဲ့ which produces ထုတ်ပြီးတဲ့ a small burst of radiation လိုင်းပေါက်ကွဲမှုလေးတစ်ခုထုတ်ပြီးတယ် this give rise to the continuous spectrum တဲ့ဒီအချက်ကနေပြီးတော့တဲ့ continuous X-ray spectrum ထွက်လာပါတယ်လွယ်အောင်ပြောရင်တော့ကတုတ်ကထွက်လာတဲ့ electron လေး target ထဲကိုရောက်တယ်ကူလောင်ပြီးတဲ့မှာ nucleus ကဆွဲမယ် electron ချင်းတွန်းမယ်တွန်းရင်ဆွဲရင်အဲ့ဒီနေပေထဲမှာ electron လေးဟာကွေ့ပတ်ခြင်းပေါင်းမြောက်များစွာရရှိမယ်တနည်းအားဖြင့်ဒီလိုကွေ့သွားတဲ့ချိန်မှာအရှင်ရောကြသွားမယ်အဲ့လို electron လေးအရှင်ရောကြသွားတဲ့အခါမှာထွက်လာတဲ့ X-ray ကို continuous X-ray လို့ခေါ်ပါတယ်အဲ့တော့ဒီစာရေးသားဟာနည်းနည်းခက်ပါတယ်အာယုံစိုက်ပြီးတော့ကြက်ဖို့လိုပါတယ်အဲ့တော့ဒီ characteristic X-ray နဲ့ continuous X-ray ထွက်လာတာကို graph လေးနဲ့ဆွဲပြပါတယ်အဲ့တော့ downlight ဝင်ရိုးမှာ intensity ဆိုတဲ့ပြင်အားထားပါတယ်ရေပြင်ကြီးဝင်ရိုးမှာ wavelength ဆိုတဲ့ line လျာထားပါတယ်အဲ့တော့ဒီခြုံထွက်နေတဲ့နေရာလေးက electron ချင်းဝင်တိုက်ပြီးတဲ့အခါမှာ characteristic X-ray ထွက်လာတဲ့အခြေအနေလေးပါဒီအောက်ကအခြေအနေလေးကတော့ဒါ continuous background X-ray ထွက်လာတဲ့အခြေအနေလေးပါဒါလေးကို graph နဲ့ဆွဲပြထားတာပါအဲ့တော့ဒီ graph ရဲ့အောက်ခြေကဒီနေရာလေးတွေကဒါ continuous X-ray ထွက်လာတဲ့အခြေအနေပါဒီဘောက input ဖြစ်နေတဲ့ line တစ် line ကတော့ characteristic X-ray တစ်ခါတည်းမှာထွက်လာတဲ့အခြေအနေကိုပြထားတဲ့ပုံမှာအဲ့တော့ပုံနာမည်က a continuous X-ray spectrum continuous X-ray spectrum မှာ with two characteristic lines superimposed အဲ့တော့ခြုံထက်နေတဲ့ characteristic line နှစ် line ပါတယ် continuous X-ray ပါအဲ့တော့ graph ရဲ့အခြေအနေနဲ့ပြောရင်အောက်ပိုင်းက continuous X-ray ထွက်တဲ့ဘက်မှာဒီခြုံနေရာလေးနှစ်ခုက characteristic X-ray ထွက်တဲ့အခြေအနေပါအဲ့တော့ downlight ဝင်ရိုးမှာ intensity ထားမယ်ရေပြင်ကြီးဝင်ရိုးမှာ wavelength ထားမယ်အဲ့တော့ဒီဘက်ကအနီရောင်နေအပြောင်းနေဆွဲထားတဲ့ပုံကတော့ဆွဲစရာမလိုပါဘူးဒါပုံလေးစောက်ထဲမှာလည်းမပါပါဘူးဒါရှင်းပြတယ်အပြင်ဆွဲထည့်ထားတဲ့ပုံမှာအဲ့တော့ X-ray ရဲ့ property ရှိပါတယ် X-ray က electromagnetic wave like light but their wavelengths are much shorter than those of light ဒါကတော့ definition ပြန်ရေးထားတာပါလင်းလူပဲတဲ့လျှက်စစ်တန်လိုက်လိုင်းပါတဲ့လိုင်းလေးကတူတယ် they can penetrate solid material including material but a few millimeters of aluminum waste or most of X-ray ဒါလည်းရှိမှပြောခဲ့ပြီးပါပြီသတ္တုတွေကို X-ray ကထိုးပေါက်နိုင်တယ် aluminum ကိုတော့နည်းနည်းပဲထိုးပေါက်နိုင်တယ် they can cause ionization ဒါလည်းရှိရစာကြောင်းပါ ionization ဖြစ်စေနိုင်တယ် by stripping electron from the atom atom ကနေ electron တွေတွန်းထုတ်ခြင်းအဖြစ်အာယုံဖြစ်စေနိုင်ပါတယ်ဒါရှိရစာတွေကိုပြန်ရေးလိုက်တာ X-ray property လို့ပြောရင်ဒါတွေပဲပြန်ရေးရုံပါပဲအဲ့တော့ uses of X-ray ကိုဘယ်မှာသုံးသလဲ X-ray with low penetrating power are called soft X-ray အဲ့တော့ penetrating power နဲ့ X-ray ကို soft X-ray လို့ခေါ်တယ် can penetrate flesh easily the bone of bone အဲ့တော့အသားကိုအလွယ်တကူဖြတ်နိုင်တယ်အရိုးကိုတော့အလွယ်တကူမဖြတ်နိုင်ဘူးဒီနားလေးမှာ wish လေးကျန်ခဲ့ပါတယ် wish လေးထည့်ရင်းဘူးဟောပါတယ်ပြင်ရတာခက်လို့မထည့်တော့ပါဘူး this phase is used ဒီအချက်ကိုသုံးတယ် to take X-ray photograph of sample of human body for medical diagnosis အဲ့တော့ဆေးကုသမှုနဲ့ဆိုင်တဲ့ယောဂစစ်ချက်ယူဖို့အတွက်လူတွေရဲ့ခန္ဓာကိုယ်ကို X-ray ဓာတ်ပုံရိုက်တဲ့အခါမှာသုံးတယ်လွယ်အောင်မှတ်ရင်ဒါလေးပဲမှတ်ပါ to take X-ray photograph ဆိုတာလေးမှတ်ထားပါ hard X-ray တဲ့ X-ray အပြင်းစားတဲ့ which have high penetrating power တဲ့ penetrating power မြင့်တဲ့ hard X-ray are used သုံးပါတယ်တဲ့ to destroy cancer cell cancer cell တွေကိုတတ်တဲ့နေရာမှာသုံးပါတယ်အဲ့တော့အပြင်မှာတော့ dead skin လို့ခေါ်ပါတယ်ကင်ဆာဖြစ်တဲ့နေရာကို X-ray ဖြတ်ခိုင်းပြီးတော့ဆေးတွေကိုတက်ဖြတ်ခြင်းဖြစ်ပါတယ် extreme care is unnecessary အထူးယူဆိုင်ဖို့လိုအပ်တယ် in this treatment ဒီကုသချက်မှာတဲ့
because ဘာကြောင့်လဲဆိုတော့ X-ray can also damage X-ray ကဖြစ်စီနိုင်ပါတယ်တဲ့ normal cell ကောင်းတဲ့ cell တွေကိုအဲ့တော့ဒီလိုမျိုး X-ray နဲ့ cancer cell တွေကိုတက်ဖို့လုပ်တဲ့အခါမှာ treatment လုပ်တဲ့အခါမှာ use ရမယ်တဲ့ဘာလဲဆိုတော့ X-ray ဟာကောင်းတဲ့ cell တွေပုံမှန် cell တွေကိုလည်းတက်နိုင်လို့ X-rays are also used in industry စက်မှုလုပ်ငန်းတွေမှာသုံးတယ် for finding defects ချို့ယွင်းချက်တွေရှာဖို့ in welded joints and metal casting အဲ့တော့ဂဟေဆော်ထားတဲ့ joint တွေသက်ထုပုံသွင်းလောင်းခြင်းတွေမှာတဲ့ defect ရှိမရှိစစ်ဆေးဖို့အတွက် industry မှာသုံးတယ်အဲ့တော့ဒီစာပိုက်ကြီးကိုတော့အတိအကျကြီးရအောင်ကြည့်စရာမလိုပါဘူးအကျဉ်းမြင့်မဲ့ရင်တော့ penetrating power နေတဲ့ X-ray soft X-ray လို့ခေါ်တယ် X-ray photograph ရိုက်ဖို့သုံးတယ်ဒီလောက်သိရင်ရပါပြီ penetrating power မြင့်တဲ့ X-ray hard X-ray လို့ခေါ်တယ် cancer cell ကိုတက်တဲ့နေရာမှာသုံးတယ်လူတက်ဆွိုင်း cancer cell ဆိုတဲ့နေရာလေးရဲ့နောက် in industry ဆိုတဲ့ဒီနောက်ပိုင်းလေးစက်မှုလုပ်ငန်းတွေမှာတဲ့ဂဟေဆော်ထားတဲ့အဆက်တွေနဲ့ metal casting လုပ်တဲ့အခါမှာလုံမလုံချွင်းချက်ရှိမရှိစစ်ဆေးတဲ့နေရာမှာသုံးပါတယ်အဲ့တော့ဖတ်ကြည့်ပြီးတော့အရေးပါတဲ့နေရာလေးပဲရအောင်ကြည့်ဖို့လိုပါတယ် X-ray ကတော့သဘောတရားနည်းပါတယ်ချက်စာပဲများပါတယ်နော်အားလုံးအဆင်ပြေပါစေ